လူငယ်ကအလင်းအမြင်ရှင်းပြခြင်းပေမဲ့သူမကလုံးဝမနားထောင်ပဲလုံခြုံရေးကိုအော်ခေါ်ပြီးဆိုင်ထဲကထုတ်ခိုင်းလိုက်တယ်မဟုတ်ဘူးရွှေတွေကိုမှားယွင်းတိုးပိတ်မိကြောင်ပါလို့လူငယ်ကပြောလိုက်တယ်ကောင်တာမင်းကလေးကလုံးဝမယုံဘူးကျမတို့အဆင့်ရှိရဲ့ဝန်ထမ်းကဒီလိုအခြေခံအမှမလုပ်နိုင်ဘူးလို့ပြောပြီးလုံခြုံရေးလာချိန်မှာလူငယ်ကိုထုတ်ပစ်ခိုင်းလိုက်တယ်အဲ့ဒီအခါမန်နေဂျာကအတန်ကြားလို့လာမေးတော့ကောင်တာမင်းကလေးကလူတယောက်လာပြီးဖြစ်တနာလုပ်နေတာပါလို့ပြောလိုက်တယ်သူမအလုပ်ပေါ်လုံးတက်တာကိုသိရမန်နေဂျာကနင်းထပ်ပြီးအမားလုပ်ပြန်လားလို့မေးတော့ကောင်တာမင်းကလေးကအမြန်လက်လွတ်ပြီးမလုပ်ဘူးလို့ညင်းလိုက်တယ်ဒီလအစောပိုင်းမှာပဲလူကြီးတယောက်ကိုရွှေ9 grand လိမ်ပြီးလို့လာစာဖြစ်ခံထားပြီးသားမို့ဒီတခါထပ်မိရင်အလုပ်ဆုံးရှုံးမှာကြောက်နေတယ်လူငယ်ပြောချင်တာရှိပေမဲ့ကောင်တာမင်းကလေးကမန်နေဂျာကိုဒီလူကကျမကိုလိုက်လက်နေတာမှာကျမမသဘောတူလို့ဒီလိုလာနောက်ဆက်နေတာပါလို့လိန်ပြောလိုက်တယ်အလုပ်ပေါ်တွေပါအဲ့ဒီစကားကိုထောက်ခံလိုက်ကြတယ်မန်နေဂျာကကိုရဲကိုတန်းကိစ္စတွေကိုဆိုင်နဲ့မယူလိုက်ရဘူးအញ្ញံဆုံးဖြေရှင်းပြီးအယောင်မထိခိုက်အောင်လုပ်လို့ပြောပြီးထွက်သွားတယ်မန်နေဂျာထွက်သွားတာနဲ့ကောင်တာမင်းကလေးကအခုချက်ချင်းထွက်သွားမထွက်ရင်မရင်တော့ဘူးလို့អော်လိုက်တယ်လူငယ်ကစကားဆုံးအောင်နားမထောင်ထားရင်နောက်ကျရင်နောင်တရလိမ့်မယ်လို့ပြောလိုက်တယ်ဒါပေမဲ့သူကတေကာဂရမ်ဖြစ်တယ်လို့ပြောတော့ကောင်တာမင်းကလေးကမယုံပဲအလုပ်ဖော်တွေကိုအပြုံးမလေးနဲ့ပြန်လဲအတူယူပြောပြတယ်